တတိထားရမယ်မြေမြုပ်မိုင်းအမျိုးအစားတွေကဘာတွေလဲပေါက်ကွဲရင်လူဒါမှမဟုတ်ဒရိစံတွေကိုတန်ရာပြင်းပြင်းထန်ထန်ရစေနိုင်အသက်သေစေနိုင်တဲ့မြေမြုပ်မိုင်းတွေထဲမှာလူသက်မြေမြုပ်မိုင်းတွေနဲ့ရင်ဖြတ်မိုင်းတွေပါဝင်ပါတယ်လူသက်မြေမြုပ်မိုင်းတွေဖြစ်တဲ့ရုပ်ချီးပေါက်ကွဲမိုင်းနဲ့အစာထွက်လူသက်မိုင်းပေါက်ကွဲမိုင်းတွေကြောင့်ထိခိုက်ခံစားခဲ့ရတဲ့ဖြစ်စဉ်တွေနဲ့အများကြီးရှိပါတယ်ရင်ဖြတ်မိုင်းကတော့ရင်တွေကိုဖျက်ဆီးဖို့အတွက်ရည်ရွယ်ပါတယ်။လူသက်မြင့်မြုပ်မိုင်းတွေထက်အရွယ်အစားပိုကြီးပြီးပေါက်ကွဲအားလည်းပိုမိုပြင်းထန်လို့ရှိပါတယ်။မကွေးတိုင်းပေါင်းမြို့နယ်အနောက်ပိုင်းကစိုးအုပ်စုရဲ့ကာကွယ်ရေးပစ္စည်းစေယုံကပ္ပစ24လေပတ်နိုင်ဖို့အဓိကတအားပေးပို့နေတဲ့ချောင်းကူပြမတအားခွဲလျက်စေယုံကိုဒရုန်းနဲ့ပုံထုတိုက်ခိုက်ခဲ့ရာတအားလိုင်းပျက်စီးမှုစက်ယုံလက်ပတ်မှုလည်းရပ်တန့်သွားတယ်လို့မြိုင်ပကဖကသတင်းထုတ်ပြန်ပါတယ်။ပေါင်းမြို့နယ်ကကပ္ပစ24ဟာလက်နက်ကြီးတွေအမြောက်ဆန်တွေအဓိကထုတ်လုပ်နေတာဖြစ်ပြီး AB 4ရဲ့မနက်9နာရီခန့်ကအဲ့ဒီစက်ယုံအတွက်ဓာတ်အားပို့လွှတ်တဲ့ချောင်းကူတအားခွဲယုံနဲ့စုပ်စုကင်းမုံတွေကိုဒရုန်းလေးစီးနဲ့ဘုံသီး38လုံးရော့ကက်15ဖူးတို့နဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီဓာတ်အားခွဲယုံကအဲ့ပေါက်ကပါစာ24မှာလုံငန်းလက်ပတ်နေရစေုံငါ့အဲ့မှာလဲခွေးကင်းမုံးတွေလက်ချထားရှိနေရအဲ့ပေါက်ကပါစာကအာဒီလက်လက်ကြီး60မမတော့80မမတော့120မမတော့ဟို101ခေါ်တော့110မမတော့လက်လက်ကြီးအများကြီးထုတ်တယ်လို့ကျွန်တော်တို့ကလတိရရကြဒီမကွေးတိုင်းထဲမှာလဲအဲဒါပုံမလည်းလည်းပြောရလို့ရှိရင်ဟိုဟာခွေးရည်ကပ္ပစာစေယုံလည်းလက်ထုတ်တဲ့စေယုံနေနဲ့လည်းဒီဆက်ဆက်ဆက်စေယုံနေတာကိုများတယ်ဗျသူတို့ရဲ့အများဆုံးကသူတို့ရဲ့ကြည့်ထုတ်တဲ့အများဆုံးကဒီမခွေးနဲ့လက်မှာရှိနေတာခင်ဗျာဟုတ်အဲ့ဒါကိုကျွန်တော်တို့လည်းလက်လက်မူကြဖြစ်တယ်ဘက်ကပါနဲ့ဘက်ကပါဘက်ကပါကိုပေါ်မိကြတယ်မကျွန်တော်တို့မှာတော့ဒီမှာနီးစပ်ရီကဒီတဝိုင်းမှာရှိတဲ့ကပ္ပစာတွေကိုကျွန်တော်စတင်တိုက်ခိုက်ထွားတယ်ဖြစ်ပါတယ်ခင်ဗျာဟုတ်တိုက်ခိုက်မှုကြောင့်တအားလိုင်းပြတ်တောက်ပြီးစေယုံလက်ပတ်မှုရပ်တန့်နေတယ်လို့ဆိုပါတယ်အဲ့ဒီကပ္ပစ24တိုက်ခိုက်ခံရပြီးနောက်မနက်6နာရီကျော်မှာချောင်းကူးရွာနဲ့ငားမိုင်အကွာစူးပုတ်ခုံနဲ့တရက်တော်ရွာပြူစကန်းတွေမှာရှိနေတဲ့စစ်အုပ်စုကအနီးအနားကကျေးရွာတွေဘက်လက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ပြည်သူတဦးသေဆုံးက9ဦးဒဏ်ရာရတယ်လို့ဒေသခံတွေကပြောပါတယ်။မရှင်ပြီးမှပစ်တာဗျလက်နက်ကြီးနဲ့ပဲဗျ5ချက်ကျော်လောက်ပစ်တာတလုံးကရွာထဲကျတာဗျအသက်50ကျော်အမျိုးသမီးတေတယ်ဗျအမျိုးသားအမျိုးသမီး9ယောက်လောက်ရှိမှာဗျအသေးစားတန်ရတွေဘောလို့ဒေတာခန်တူကဆိုပါတယ်ချောင်းကူပြမတအားခွဲလျက်စီယုံတိုက်ခိုက်မှုကိုမြိုင်မျိုးနယ်ပကဖာနဲ့ပေါင်းမျိုးနယ်ပကဖာတို့ပူးပေါင်းဆောင်ရွက်ခဲ့တယ်လို့ဆိုပါတယ်